တဲ့ဘိမုတ်ပေါ်ကမြေပဲရယ်ဘိန်းစီရယ်ထောပတ်ကဲပေါ့အခုကတစ်ချက်ကိုတစ်ထောင်မှာအောက်တဲ့နီးပဲရောင်းတော့တယ်ရင်တော့ဖြူပါရောင်းတာဆိုင်ဖွင့်တာဆိုရင်ဟောပေါ့9နှစ်ကျော်10နှစ်လောက်တော့ရှိပေါ့အရင်တော့အစရောင်းတော့150 200 1000မိုး4ချက်ပြီးတော့300ပြီး1000မိုး3ချက်အခုတော့1000ပေါ့မိုးရေကကိုယ်တိုင်ဆက်တာအရင်ရောင်းကောင်းနေဆိုအချက်ရေ200ကျော်လောက်တော့ရောင်းอ่ะပုံမှန်လောက်ဆို180လောက်တော့သွားတယ်ဆက်တာတော့ရင်တော့ကတော့ဟိုပေါ့ယောက်ျားရဲ့တငယ်ချင်းပေါ့ယောက်ျားတငယ်ချင်းရွာပေါ့သူတို့တင်ပေးခဲ့တာ1000မားသေးလေး2ချက်လားညက်မလားချက်လိုက်ပဲထဲမလားညက်ပေးဘိမုတ်ကတဲ့ဆန်ပေါ့ဆန်ရထညက်တွေရယ်ဟိုအာဟာရထည့်တဲ့ဟာတွေပါတာပေါ့နော်ကြက်ဥတို့ပါတော့ပေါ့မာကြီးကကျတော့ကြက်ဥအဓိကပေးသုံးတာဆိုတော့နည်းနည်းတော့ဈေးကြီးတာပေါ့သူများတွေထဲတော့ရောင်းရတယ်မှာတော့ပါပါတယ်ဆိုင်နမရတဲ့ဟိုကြီးမနိုင်ညာသေးထောပတ်ဘိမုတ်ရှယ်ထောပတ်ဘိမုတ်ပေါ့အဖြူကကြောင့်နောက်ပိုင်းကျတော့နည်းနည်းအယောင်ပါလာတယ်ပြီးတော့တယောက်တည်းဆိုတော့လေပဲပြုတ်တာတို့ကျွတ်သုံးမိညှက်တာနှမ်းထောင်းတာတော့မလုပ်နိုင်တော့ဘူးလေမြေပဲကအချိန်ပေးပြီးလေးရတော့သူ့ကိုနည်းနည်းမလုပ်တော့ဖြုတ်လိုက်သူကမီးသွင်းနေပဲလေအစာပလာတွေအကုန်လုံးကိုယ်တိုင်ပေါ့မုတ်ဆက်တာလည်းကိုယ်ပဲလေဟုတ်တော့လည်းကိုယ်ပဲပေါ့ကိုကနှိကင်းမရောင်းတော့လာလို့ရှိရင်တော့မနေ့10နိုင်လောက်ဒီကိုရောက်တာပေါ့ဒီကနဲ့ထညက်ကြိုမြေပဲလေးတစ်လုံးချင်းထိုင်လီးပေါ့ပြီးရနဲ့ဆိုင်နေဒီရောက်မှဆိုင်နေပါလေစေးပြီးတော့မှမုတ်ကြိတ်ထားတာကိုဆက်ပေါ့တဲ့ဗိမုတ်က2နာရီလောက်ဆိုရင်ရပြီညကျတော့8နာရီထိရှိတယ်တဲ့လေရောင်းတာပူတာပေါ့အမေပူရတယ်ကိုဗိမုတ်လေးကဝယ်သူတွေကစားကောင်းနေဆိုတော့လေနည်းနည်းတော့ပင်မတော့ပျောက်တာပေါ့တချို့ဆိုလို့ရှိရင်စားနေကြတော်တော်များများဟိုအရှိမချက်ရများလို့မစောင့်နိုင်ခါကျဖုန်းလေးစိုက်ပြီးကြုံမှာထားလိုက်တော့မာကြီးရလာအစင်သိလာယူလို့မဲလေဆိုင်ရတော့တခါလေးကျရင်လာပြေးလာကွယ်ဆိုတော့တခါတလေပိတ်လိုက်တယ်ဆိုင်နေရကမုံစားတန်းပေါ့ဝါဟိုကြီးမနိုင်ညာသေးထိတ်နာပေါ့မုံစားတန်းထိတ်ပေါ့ဆက်ပြီးတော့အားပေးပါလို့အရသာတွေကတော့မခိုးပါဘူးပုံမှန်တိုင်းလေးပါပဲဒါပေမဲ့ဈေးကတော့တက်တော့လေဈေးတက်တဲ့ကြောင့်အားပေးတော့လေကျေးဇူးတင်ပါတယ်လို့